ต้องสั่งอ่ะต้องสั่งอ่ะเอาเด้อะหลูเหรอตุยทากูรู้จริงเนี่ยชาวเจ้ามาตุยแค่โซเลยอภิวิเนี่ยผิดตัวไหนอ่ะบ่ดิฮะกูเฮ็ดใส่แท้มาตูเนี่ยเนียล่ะลงจုံเนกูหน้าเลยเฉิบไปเลยส่วนยาไปตูมาน้องซ้ออ้ายงุยไม่ชื่ออยู่ถ้าใบแม้กูยังโอฉิบไปเลยนิดนาคันเลยส่วนเนาะญาติရှင်เนี่ยกูจ้างไว้เนาะอยู่มาပဲဟုတ်မတွေ့อนุปัญญาရှင်ချင်းချင်းเนาะเออဒီလိုပါပဲเนเน่ပေါ်มาดูဆိုတော့လဲစိတ်အဆင်ပြေတဲ့အခိုက်တန့်လည်းရှိရပါတော့စိတ်အဆင်မမပြေတဲ့အခိုက်တန့်လည်းရှိပါဒါပေမဲ့ညီမကတော်ရုံဆိုရင်တော့မတင်ပါဘူးအရန်ကိုရှာဒါပေမဲ့ဒီကြားထဲမှာတော့အဆင်မပြေမှုလေးများလို့ပေါ့လေဟုတ်ရှင်နေရတော့မကောင်းတော့ဘူးပေါ့အမရဲ့ညီမကတော့အကျင့်တစ်ခုရှိရယ်ဟိုအပေါင်းအသင်းပဲဖြစ်ဖြစ်ချစ်သူရှိစားပဲဖြစ်ဖြစ်ပေါ့เนาะအဲ့လိုဒီလူကိုခင်သွားပြီတွေ့တာပြီဆိုရင်ညီမအစွန်းဆုံးဒီကိုသွားတာညီမလုံးဝတိမခံနိုင်တော့ဆိုရင်တော့အဲ့ဒီနေရာမှာညီမအပီးပံကိုဖြတ်ချရတဲ့အချင်းရှိတယ်ခံစားရတာပေါ့မိုင်းဘာလို့လဲဆိုအဲ့ခံစားရတယ်ဆိုတဲ့အကြောင်းရင်းအဲ့အရှိမပေါ့တော့ညီမအစွန်းဆုံးထီးဆိုတာညီမအဲ့အစားကနေအစွန်းဆုံးထီးဒီညီမလုံးဝအချိန်နေညီမခံစားရတယ်ညီမကတကယ်ကိုနာကျင်သွားပြီမရတော့ဆိုရင်ညီမအဲ့လိုဖြတ်ချညီမကတော့ดงติมาฉาออกมาบลูပြောမလဲสุดาလေတိလာสุရဲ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 နောက်ပြီးညီမကိုညီမလည်းမေးတယ်ငါအစင်ဟောပြည်တိလာညီမစိတ်ထဲမှာမပြည်တော့ခံစားရအရင်များပြီဆိုတာအဲ့ဒီနေရာမှာညီမလုံးဝဖြတ်ချပလိုက်တာညီမရဲ့အပေါင်းအသင်းနေဆိုရင်တော့အပြင်မှာမြင်တော့ဟိုင်းပေါ့လေဒါပေမဲ့ဒီထဲမှာတော့မရှိတော့အဲ့လိုအဲ့လိုမြင်တော့ရပါတယ်ဒါပေမဲ့အရင်လိုတော့မဟုတ်တော့ဘူးအပေါင်းအသင်းပဲဖြစ်ဖြစ်အဲ့လိုစစ်တူပဲဟောဟာဖြစ်ပါညီမရဲ့စိတ်မှာကြောင့်ဒီလူကြီးကိုငါမုန်းသွားပြီဆိုလုံးဝမခေါ်နိုင်မပြောနိုင်တာမျိုးမဟုတ်ဘူးမြင်ခေါ်တယ်အဲ့လိုပေါ့နော်ဒါပေမဲ့အဲ့လိုဒီထဲမှာတော့မရှိတော့ဘူးအဲ့လိုဒီမိကွန်းကြတော့ဖြစ်ရနည်းနည်းတော့စဉ်းစားလောက်ညီမကကြတော့ဒန်းတူပဲညီမကယာကိုင်တော့ပြင်းရင်လည်းညီမကိုအဲ့လိုຢາກາຍລົງອဲ့ລູမျိုးໄປລູຈິນາບໍເນາະດັ່ງນັ້ນກູວ່າອຍັງຫີໄລຂັນຊານີ້ອຍັງຫີນິດນານີ້ຢາບີ້ສະນັ້ນອ້າຍຢາທຸກຄົນຍມະສູ່ຖ້າແດ່ສູ່ຫີຍມະບໍ່ຢາດເອົາສ່ວນເນາະອ້າຍນີ້ຫຍັງຍມະບໍ່ຫນີດອກອဲ့ລູ35 ເອົາແດ່ອဲ့ລູເລີຍຕື່ຖ້າຍມະອະຄູວ່າແລ29ສະນັ້ນນອກຖ້າ6ນິດລောက်ດອກລູໄດ້ຢາບໍ່ເນາະຫັ້ນບໍ່ຕິຢູ່ລະອ້າຫມໍດາກໍຍມະອະເກລູຢູ່ຜິດແມ່ສ່ວນຫຍັງဒီချိန်ပေါ့လေဒါပေမဲ့အကယ်လို့ကိုလိုချင်တဲ့ယောက်ျားမျိုးမတွေ့ခဲ့လို့ဆိုလဲအပြူကြီးနဲ့ဖြစ်သွားနိုင်တာပေါ့လေဟုတ်အဲ့ဒါကြတော့မသိဘူးအမားရဲ့တွေ့ရမှာအဲ့လိုမျိုးတွဲနေတဲ့ချိန်မှာဘယ်လိုလဲကိုရက်စိတ်ထဲမှာသူနဲ့နေရတာလုံခြုံနေကိုနားလေတယ်ချစ်ပေးရဆိုရင်ရပြီမတွဲအနုပညာရှင်ချင်းချင်းတော့ညီမအမှန်တမ်းပြောရမယ်ဆိုရင်တော့ဟိုငွေဒါကတော့မငွေမရှိရင်လည်းအဆင်မပြေဘူးလေနော်ငွေမရှိရင်လည်းအဆင်မပြေဘူးဆိုတော့ဟိုငွေလည်းရှိနေမှာမဟုတ်ငွေရှိပြီးတော့ဇာတိတမကောင်းဆိုလည်းအဆင်မပြေဘူးအဆအဆအရာရာပေါ့အမရဲ့သိရမလားသူ့မှာနောက်ဆုံးအမရဲ့ငွေမရှိဘူးဒါပေမဲ့ကို့အရန်ကိုချစ်ပေးတယ်နစ်နာခံတယ်ဆိုရင်တော့ညီမရှင်တဲ့ကိုကြောက်ရင်တော့ယူမှာပဲဟုတ်ဒါပေမဲ့အကောင်းဆုံးကတော့အမရဲ့ငွေလည်းရှိရမယ်အဆအဆရာအဆင်ပြေရင်တော့အရန်မိုက်တာပေါ့နော်မတိူမတိူမောင်းလဲရတယ်ကိုကိုလဲရတယ်ဒီတဲကိုရောက်ဖို့ဒီကလူတိုင်းကအမအဲအသေးမကွဲဘူးတဲ့လူတော့မရှိဘူးလို့တော့ထင်တယ်လीเนาะညီမတို့အသက်ငယ်ငယ်လေးတုန်းကလည်းအဲအဲဒါပေမဲ့ဒီအသက်ရွယ်ရောက်လာတော့ပို့ပြီးတော့နားလဲလာတယ်ရင်းကျက်လာတယ်ဒါထက်ဒါကိုဘယ်လိုလဲစပြီးတော့မှအဲ့လိုမျိုးတုံးနိုင်တာပေါ့เนาะငယ်ငယ်တုန်းကကြာဒါပဲဒါပဲဘာမှမသိဘူးအချစ်တခုတည်းပဲရပြီအရာရအကုန်လုံးပြည်စံဒါပေမဲ့အခုကျတော့ဖြစ်နိုင်ခြင်းမဖြစ်နိုင်ခြင်းနေစဉ်းစားလာဘာလို့ဆိုတော့ညီမတို့မိန်းမတွေအသက်က30ဆိုတာမငယ်တော့ဘူး35 40ဆိုရင်ဒါမိန်းမတယောက်ကအထိုင်အလုံးကကုန်သွားအဲ့အသက်ရွယ်မှာထိန်းနိုင်နေဆိုရင်တော့အသက်50ထိရောက်လှရင်တော့လှမှာပေါ့နော်ဒါပေမဲ့အမှန်ဆိုရင်တော့50ဆိုရင်တော့ဘယ်သူမှဘာမှမလုပ်ကြတော့ပါဘူးသိရမလားတရားကြီးဝင်အဲ့လိုမျိုးထိုင်ကြရမယ်ဘာများဖြစ်နေပြီဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်ရှင်